မင်္ဂလာပါကျွန်တော်တို့ရေရက်ကသင်္ကန်းစာတွေလေ့ကျင့်ပြီးတော့ပြီးဆိုရင်ကျွန်တော်တို့ဒီနေ့သင်္ကန်းစာသင်လေးတွေကျွန်တော်တို့ဆက်ပြီးတော့သင်ပါမယ်အခုကျွန်တော်တို့ဒီသင်္ကန်းစာလေးမှာဆိုရင်ကျွန်တော်တို့ဟာပေးမယ် Gamma မှာစာရိုက်တဲ့အခါကျွန်တော်တို့မြန်မာစာနဲ့အင်္ဂလိပ်စာတွဲရိုက်တဲ့နည်းလေးကိုကျွန်တော်တို့ဒီသင်္ကန်းစာမှာထည့်ပြီးတော့ပြောပြပြပေးပါမယ်ပြီးရဲ့ဒီသင်္ကန်းစာလေးမှာကျွန်တော်တို့ Bullet and Numbering တက်တဲ့ တင်ငန်းစာလေးရေကျွန်တော်တို့ပြီးရင် పే పే နံပါတ်တွေတက်တဲ့သင်ငန်းစာရေကျွန်တော်ဒီဘူရူလေးမှာတွဲပြီးတော့သင်ပေးပါမယ်။အခုကျွန်တော်တို့အရင်ဆုံးဘူလက်နံပါတ်တွေကိုကျွန်တော်တို့သွားပြီးတော့တက်ကြည့်မယ်။ဘူလက်နံပါတ်တွေတက်တဲ့အခါမှာကျွန်တော်တို့ဟာကိုတက်ချင်တဲ့စာရီကိုကိုတက်ချင်တဲ့အရာတွေကိုကျွန်တော်တို့ဟာဆလပ်ပေးထားဖို့လိုမယ်။ဆလပ်ပေးထားမယ်။စာရီကိုဆလပ်ပေးထားမှဖြစ်တဲ့အတွက်ကျွန်တော်တို့ဟာတီအိုယူမှာ ဒီလိုယူပြီးရင်သူ့ကိုကစားတစ်ချက်ချကျွန်တော်တို့ကစာရီအကုန်လုံးကိုဘူလန်နဘာရီတက်ချင်တာလားဘူလန်နဘာရီအကုန်လုံးတက်ချင်တာဆိုရင်ကျွန်တော်တို့က keyboard ကနေပြီးတော့ control + a နဲ့ကိုတွဲနှိပ်ပြီးတော့ကျွန်တော်တို့ select all ပေးလိုက်မယ် select all ပေးပြီးတော့ပြီးဆိုရင်ကျွန်တော်တို့ကဘူလန်နဘာရီတက်မှာဖြစ်တဲ့အတွက်ကျွန်တော်တို့က tutorial menu တွေကနေပြီးတော့มาကျွန်တော်တို့ plugin တွေကိုတွဲ plugin တွေရာနဲ့มาကျွန်တော်တို့ဘူလန်နဘာရီဆိုတာကိုတစ်ချက်နှိပ်ပေးလိုက်ပါ အိမ so ်မှာဆိ human, ုရင်သူကအခုဒီမဲ့ဘူလတ်နာဘာရီပေါ့လေးကြာလာပြီဘူလတ်နာဘာရီပေါ့လေးကြာလာပြီဆိုရင်အခုဒီဘူလတ်နာဘာရီတက်တဲ့ပုံစံတွေဒီဇိုင်းတွေမျိုးမျိုးရှိပါတယ်ဒီမှာအခုဒီလိုမျိုးပုံစံလေးတွေထားကြင်လာဒီလိုမျိုးပုံစံလေးတွေပထားခြင်းမို့ကိုကနံပါတ်တွေညက်တက်ခြင်းလာနံပါတ်တွေညက်တက်ခြင်းတဲ့ဆိုရင်ကျွန်တော်တို့ကနံပါတ်တွေကိုတွဲပေးရပါမယ်နံပါတ်တွေကိုတွဲမယ်တစ်နှစ်၃လတက်ခြင်းလာကျွန်တော်တို့ဒီလိုမျိုးတက်ခြင်းလာဒီလိုမျိုးတွေတက်ခြင်းလာ အဲ့လိုမျိုးလေးမှတက်ချင်မှုကျွန်တော်တို့က ABCD နဲ့ပေးချင်တယ်ကျွန်တော်တို့ဒီမှာ ABCD နဲ့ရွေးပြီးတော့သွားလို့ရတယ်အခုဒီပုံစံလေးမှတက်ချင်မှုဆောင်းနှလုံးဒီဇိုင်းလေးတက်ချင်တယ်ကျွန်တော်တို့ဘူလက်ထည့်လို့သွားပေးပါအခုဒီလိုပုံစံလေးကျွန်တော်တို့ရွေးပေးလိုက်ပါအခုဒီမှာပြထားတဲ့ပုံစံလေးဦမှကျွန်တော်တို့ကမကြိုက်ဘူးကိုယ်စိတ်ကြိုက်ဖန်တီးချင်လို့ဆိုရင်ဒီအတက်ထည့်ထဲကိုသွားပေးပါကျွန်တော်တို့ဒီမှာဖောက်နေတဲ့မှာကျွန်တော်တို့ရှိပါတယ်ဒီဇိုင်းလေးအများကြီးပဲရှိပါတယ်ကိုယ်လိုချင်တဲ့ဖောက်နေကိုရွေးပြီးတော့မှ တကယ်လို့ရှားပါလေအခုကျွန်တော်ဒီပုံစံလေးကိုတက်ပြလိုက်မယ်ပြီးရင်ဒါလေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော်โอเคပေးလိုက်မယ်အခုအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့စာမျက်နှာရှေ့မှာကျွန်တော်တို့ဘူလက်လေးတွေကိုကျွန်တော်တို့တက်ပြီးသားလေးဖြစ်သွားပြီရှားမယ်เนาะအခုသူကဘူလက်အနဘာ3တက်တဲ့အခါမှာကျွန်တော်တို့တစ်ချက်သတိထားရမှာကျွန်တော်တို့ကစာရေးတဲ့အခါမှာအန်တာခောက်ထားတဲ့အရာမတမညာကိုသူကဘူလက်အနဘာ3ကိုတက်ပေးသွားလိမ့်မယ်ကျွန်တော်တို့ကစာတွေကို ဆိုင်တယ်ဒီတိုင်းပဲဆ ਾਇ ရိုက်ခဲ့တယ်အတာမခောက်ဘူးဆိုတော့ तू ကထိတ်ဆုံးอ่ะနေရာလေးမှာပဲ तू ဘူလက်တက်ပြီးတော့လိမ့်မယ်အတာခောက်တဲ့နေရာတိုင်းကို तू ဘူလက်အနာပါပြီး तू အဆက်လိုက် तू တက်ပြီးတော့มาဖြစ်ပါတယ်အခု तू ဒီလိုပုံစံလေးတက်ပြီးတော့ပြီးကီးဘုတ်စံလေးကိုမကြိုက်ဘူးမကြိုက်ဘူးဆိုကျွန်တော်တို့ပြန်ပြောင်းမယ်ပြန်ပြောင်းလို့ရတယ်တီโอယူမဲ့ကစားချမဲ့ကီးဘုတ်ကလေးကိုထုံးအိမ်နဲ့ဆက်လက်ပြီးမယ်ပြီးရင်ကျွန်တော်တို့ရိုလီတီရဲနေပြီးတော့มาပလပ်အင်နဲ့ယနေ့ဘူလက်အနာပါပြီးတော့ပြီးလိုက်မယ်ငန်းန်းတက်ကြီးလိုက်မယ် နာတော့ဒီလိုမျိုးပုံစံလေးသွားပေးလိုက်မယ်ရောမကဏန်းတွေတက်ကြည့်လိုက်မယ်ပြီးရေโอเคပေးလိုက်မယ်အခုအားသာဆိုရင်သူကဒီလိုမျိုး ကျွန်တော်တို့ဒီရှိမရှိမကသူကတကူတက်ပြီးသားအခြေအနေလို့သူဒီရှိရကျွန်တော်တို့နောက်ထပ်ထည့်ရတဲ့အရာတွေကသူမမှန်တော့ပါတော့။အဲကြကျွန်တော်တို့ဘယ်လိုလုပ်ပေးရမလဲဆိုရင်အခုကာစာချမယ် select control a နဲ့ select ပေးမယ်ပြီးရင် utility တွေကနေပြီးတော့မှပထမဆုံးတက်ထားတဲ့အဥ္စာတွေအကုန်လုံးကိုကျွန်တော်တို့ပြန်ပြီးတော့ဖြုတ်ခက်လိုက်မယ်။ OK ပေးလိုက်မယ်။သူတကူဖြုတ်သွားပြီ။ဟုတ်တော့တကူချင်းမပြုတ်မှာပါနော်။ကျွန်တော်တို့ထပ်ပြီးတော့သွားမယ်သူ့ကိုပြန်ဖြတ်မယ်ဖြတ်မယ်။ ကိုရမှုပေးခဲ့လိုက်မယ်โอเคပေးလိုက်မယ်နောက်တစ်ခုကျွန်တော်တို့ထပ်ပြီးတော့ဖြတ်မယ်ရမှုလို့ပေးခဲ့လိုက်မယ်ကျွန်တော်တို့ကဘူးလက်နံပါတ်ကြီးရေမရှိတော့ဘူးအခုရတာဆိုရင်သူကဒီမှာတစ်ချက်သတိထားရမှာကျွန်တော်တခုတ်တက်ပြီးရနောက်တစ်ခုသွားတက်တဲ့ဆိုရင်အဆင်မပြေဘူးကျွန်တော်တို့အမှန်ပါမဟုတ်အဲ့ဒါဆိုရင်ကိုတက်ချက်နဲ့နံပါတ်ကိုကျွန်တော်တို့တွားပြီးတော့မှာတစ်ခါလည်းတက်ခဲ့မယ် တကယ်လို့ပြန်ပြောင်းကျင်နေဆိုရင်ကျွန်တော်တို့က remove အရင်လောက်ပြီးတော့မှပိုတက်ကျင်နေနံပါတ်ကိုကျွန်တော်တို့တက်ခဲလိုက်မယ်အဲ့ဒါမှာဒီမှာကျွန်တော်တို့ကစာရင်းမှန်နေပါလေမြင်ရမယ်เนาะအခုအဲ့ဒါဆိုရင်ကျွန်တော်တို့က bullet ရဲ့ number 3ကိုကျွန်တော်တို့တက်တက်သွားပြီကျွန်တော်တို့ဖြုတ်မဲ့ဆိုရင်လေ utility တွေကနေပြီးတော့ plan ရဲ့နေမှာ bullet ရဲ့ number 3မှာကျွန်တော်တို့ remove ဆိုပြီးတော့လောက်ပြီးတော့ကျွန်တော်တို့ဖြုတ်လို့ရပါတယ် အခုကတော့ဆိုရဲကျွန်တော်တို့ဘူလက်အနံပါတ်3လောက်တဲ့ဒီလေးကျွန်တော်တို့တည်သွားပြီအခုကျွန်တော်တို့ပိမိတ်ကမှာမြန်မာနဲ့အင်္ဂလိပ်စာကိုကျွန်တော်တို့ဘလိုတွဲရိုက်မလဲဆိုတဲ့ဒီလေးကိုကျွန်တော်ပြပေးပါမယ်ဒါကတော့ကျွန်တော်အလွယ်ဆုံးနည်းကိုပြောပြပေးတာဖြစ်ပါတယ်เนาะကျွန်တော်တို့မြန်မာစာနဲ့အင်္ဂလိပ်စာတွဲရိုက်မယ်တွဲရိုက်မှဖြစ်တဲ့အတွက်ကျွန်တော်တို့က TOU မယ်ကာစာခြားမယ်ကျွန်တော်တို့ဒီမှာညီအောင်စလုံး size ကို30လောက်တားခိုင်းလိုက်မယ် အခုကျွန်တော်တို့က tiny drum map ဖောင့်ဝင်နေတယ် tiny drum map ဖောင့်ဆိုရင်အင်္ဂလိပ်ဖောင့်ဖြစ်တဲ့အဲ့မှာရေးခလိုက်မယ် syu syu နှလုံးရိုက်ခေပေးလိုက်မယ်ပြီးရင်နောက်ကစက္ကလုံးကိုကျွန်တော်တို့ကမြန်မာစာသွားပြီးတော့ပြောင်းခလိုက်မယ် w01 ဖောင့်ရွေးခလိုက်မယ်အခုအဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ကမြန်မာစာနဲ့အင်္ဂလိပ်စာနှစ်ခုဝင်နေတယ်သူတို့နှစ်ခုလုံးဆ ెల က်ပေးပါကီးဘုတ်ကနေပြီးတော့ control နဲ့ a ခစစ်ကိုနှိပ်ပါ control နဲ့ h ကိုနှိပ်ပြီးတော့မှကျွန်တော်တို့ copy လုပ်ခေနိုင်မယ် ပြီးရင်ကျွန်တော်တို့ကာစားချမယ်မြမလိုရိုက်ချင်တယ်အခုကျွန်တော်ဒီလိုမျိုးသွားပြတာကဒါကီးဘုတ်ကနေပြီးတော့မှအဲလိုကီးလေးနဲ့သွားပြတာပါเนาะကျွန်တော်တို့ကမြန်မာစာနဲ့ရိုက်မယ်အင်္ဂလိပ်စာကြီးကိုကျွန်တော်တို့ဖြပ်လိုက်မယ်ပြီးရင်အဲလိုကီးလေးနဲ့ဒီဘက်ကိုပြန်ရွှေ့မယ်ပြီးရင်သူ့ကို bus space နဲ့ဖြတ်မယ်အဲကြောင့်မှကျွန်တော်တို့စာတွေရိုက်မယ် မင်္ဂလာပါခင်ဗျာကျွန်တော်ရိုက်လိုက်ပြီเนาะပြီးရင်ကျွန်တော်တို့ control + f နဲ့ဟိုသွားမယ်အင်္ဂလိပ်စာအထိကျွန်တော်တို့ဖြတ်လိုက်မယ်ပြီးရင်ကျွန်တော်တို့အင်္ဂလိပ်စာရေးမယ်ပြီးရင်ကျွန်တော်တို့အင်္ဂလိပ်စာကိုဖြတ်မယ်မြန်မာစာကိုပြန်ဖြတ်မယ်မြန်မာစာတွေကျွန်တော်တို့ရိုက်မယ်အင်္ဂလိပ်စာရိုက်မယ်အင်္ဂလိပ်စာဖြတ်မယ်ကျွန်တော်တို့အင်္ဂလိပ်စာတွေရိုက်မယ် ဒီလိုမျိုးနီးနဲ့ကျွန်တော်တို့အလွယ်ကူဆုံးရှိုက်လို့ရပါတယ်เนาะဒါကတော့လွယ်ကူဆုံးနဲ့ကျွန်တော်တို့အများဆုံးနီးကိုကြောက်ပြပေးသွားတာဖြစ်ပါတယ်เนาะအခုအဲဒါဆိုရင်ကျွန်တော်တို့ပေးမေကာမှာမြန်မာစာနဲ့အင်္ဂလိပ်စာတွဲရေးတဲ့နီးကိုလည်းမိတ်ဆွေတို့တည်သွားပြီးဘူလက်ရနံပါတ်3ကိုလည်းမိတ်ဆွေတို့တက်တက်သွားပြီးအခုအဲဒါဆိုရင်နောက်ထပ်ကျွန်တော်တို့ပေးနံပါတ်တက်နီးလေးတွားပြီးတော့လေ့လာကြည့်ပါမယ်ပေးနံပါတ်တွေတက်မယ်ကျွန်တော်တို့ရဲ့စာရွက်တိုင်းမှာပေးနံပါတ်တွေအစဉ်လိုက်ကျွန်တော်တို့တက်မယ် ပေးန ja e so, e. so, ံပါတ်ဒီအဆင်လိုက်တက်မယ်ကျွန်တော်တို့ရဲ့အခုစာဆာရွက်က73ရွက်ခေါ်ထားတယ်ဒီ73ရွက်လုံးမှာကျွန်တော်တို့ကဒီထဲလေးမှာကျွန်တော်တို့ကပေးနံပါတ်ဒီ၁နှစ်အဆင်လိုက်ကျွန်တော်တို့သွားပြီးရွက်တက်မယ်အခုတရချင်းသွားတက်မယ်ဆိုရင်ကျွန်တော်တို့ကနောက်ကြရယ်စာရွက်ဒီ80 80တရာအဲ့လိုမျိုးတွေတကယ်ကိုရိုက်ရရတယ်ဆိုရင်တရချင်းလိုက်တက်နေပြီဆိုရင်ကျွန်တော်တို့အချိန်ကြီးရမ်းကြမယ်ပြီးရက်တက်ရတာလည်းနံပါတ်စင်လိုက်တွေမားနိုင်နေတယ် အမာရွင်တွေဖြစ်နိုင်တဲ့ခေချာကျွန်တော်တို့အခုဒီနေ့လေးတိုင်းကျွန်တော်တို့ပိတ်နံပါတ်တွေတက်ပါမယ်ပိတ်နံတစ်ပတ်တွေတက်ဖို့ရအတွက်ဆိုရင်ကျွန်တော်တို့က master page ကိုအသုံးပြုမယ် master page ဆိုတာကျွန်တော်တို့ဘယ်ဟာကိုပြောပါလဲဆိုတော့ဒီထိတ်ဆုံးမှာရှိတယ်အလအာဆိုရဲကျွန်တော်တို့ master page ကိုပြောတာပါဒီ l r ဆိုတော့ကျွန်တော်တို့က master page ကိုသုံးလို့ရဖြစ်ပါတယ်ဒီ master page မှာလာကျွန်တော်တို့ကပိတ်နံပါတ်တွေတက်ခေလိုက်တဲ့ဆိုရင်ဒီနောက်ကစာရွက်တွေမှာကျွန်တော်တို့ စာမျက်နှာတွေဘလောက်ပဲရှိနေရှိနေရွက်တရာရှိနေပါစေရွက်တထောင်ရှိနေပါစေကျွန်တော်တို့ကအစင်လိုက်လေးတက်နေမှာဖြစ်ပါရဲအခုကအထားဆိုရင်ကျွန်တော်တို့ పే နံပါတ်တွေတက်မယ်ဆိုရင်ကျွန်တော်တို့ဒီနောက်ကစာရွက်တွေမှာသွားပြီးတော့မတက်ပါဘူးဒီနေရာလေးမှာသတိထားရမှာကျွန်တော်တို့ကအန်လားအာဆိုရဲမာစတာ పే မှာပဲကျွန်တော်တို့တက်မယ်အခုကျွန်တော်တို့မာစတာ పే ကိုကလစ်နှိပ်လိုက်ပြီကျွန်တော်တို့အခု పే နံပါတ်တွေတက်တော့မယ် ပေးနံပါတ်တွေတက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကတိုယူမယ်ထိတ်ဆုံးမှာတက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကကာစာခြားမယ်ပြီးရင်သူ့ကိုပေါ့စိုက်ရွေးခဲ့လိုက်မယ်40လောက်ခေပေးခဲ့လိုက်မယ်ပြီပြီဆိုရင်ကျွန်တော်တို့အခုပေါ့စိုက်တွေရွေးပြီးတော့ပြီးဆိုရင်ကျွန်တော်တို့အခုမာစတာပေးမှာပေးနံပါတ်တွေတက်တော့မယ်ပေးနံပါတ်တွေတက်မှာဖြစ်တဲ့အတွက်ကီးဘုတ်ကနေပြီးတော့ကျွန်တော်တို့ control key order key p key ကိုသုံးခုတွဲပြီးတော့နှိပ်ပေးလိုက်ပါ control key order key p key သုံးခုတွဲနှိပ်လိုက်တာနဲ့ကျွန်တော်တို့ဟာဖိနပ်နံပါတ်8သူ့အလိုလေအောင်ကျွန်တော်တို့တက်ပြီးသားဖြစ်သွားပါလိမ့်မယ်အခုဒီပုံစံလေး hlm ဆိုပြီးဝင်နေပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့ကော်ပီကူးမယ် right click နှိပ် copy right click နှိပ် paste ဒီဘက်ဆက်ရမှာကျွန်တော်တို့ ညီညာလေးကျွန်တော်တို့သွားပြီးတော့တင်လိုက်မယ်ဒီဘက်မှာ LM ဖြစ်နေတယ်ဒီဘက်မှာ RM ဖြစ်နေတယ်အဲ့ဒါဘာလို့ပြောလဲဆိုတော့ဒီဘက်ကကျတော့ဘယ်ဘက်ရဲ့ Master Page လို့ပြောတာပါ RM ဆိုတာဒီဘက်ကညာဘက်စာရွက်ဖြစ်တဲ့အတွက် Right Master Page လို့ပြောတာပါအခုအဲ့ဒါဆိုရင်ကျွန်တော်တို့ရစာရွက်လေးတွေမှာနံပါတ်လေးတွေ assign လိုက်ဖြစ်သွားပြီဆိုတော့ကျွန်တော်တို့တွဲကြည့်မယ်တွဲကြည့်မယ်ဆိုရင်ဘလို့ညှိုးတွဲကြည့်မလဲဆိုတော့ဒီရဲ့နောက်စာရွက်လေးတွေမှာကျွန်တော်တို့သွားပြီးတော့ ရှင်းမပြသေးတော့ပြီးတော့တစ်ချက်တွတ်ကြည့်ပါမယ်အခုဒီမှာနံပါတ်01ဒီမှာသူကားစင်မှာ page number 1လို့တတ်နေပါလိမ့်မယ်ဒီဘက်2နဲ့3နဲ့မှာသူ2နဲ့3နဲ့ဆိုပြီးရသူတတ်နေပါလိမ့်မယ်4နဲ့5 6နဲ့9ဒီမှာသူနောက်မှာဆက်ရွက်ဒီဘလောက်ပဲရှိနေရှိနေသူအစင် లై လေးတတ်နေတာကိုတွေးရပါလိမ့်မယ်အဲ့ဒါဗာလို့အဲ့လိုမျိုးနံပါတ်အစင် లై တွေးရရလဲဆိုတော့ကျွန်တော်တို့ဒီရှေ့မှာ master page မှာ ပါစချရတယ်ကျွန်တော်တို့ master page မှာ page number တက်မှာဖြစ်တဲ့အတွက် keyboard ကနေပြီးရော control alt p နဲ့ကျွန်တော်တို့ master page မှာ page number တက်ခဲ့လို့ပါအခုအားရဆိုရင်ကျွန်တော်တို့ရဲ့ page number တွေကတော့ကျွန်တော်တို့အင်္ဂလိပ်လိုတွေတက်နေပြီအခုဒီမှာ1 2 3 4 5 6တွေကကျွန်တော်တို့အင်္ဂလိပ်နံပါတ်တွေဖြစ်နေတယ်ဒါမဲ့ကျွန်တော်တို့တက်မဲ့စာရွက်ရဲ့ page number ကအင်္ဂလိပ်လိုမတက်ခြင်းဘူးကျွန်တော်တို့မြန်မာလိုတက်ခြင်း ਨੇ မြန်မာလိုတက်ခြင်း ਨੇ ဆိုရင်ကျွန်တော်တို့ master page ထဲကိုထပ်သွွားပါ ပြီးရင်ကျွန်တော်တို့အခုဒီအလမ်ဆိုရဲကျွန်တော်တို့ master page မှာ page number တက်ခဲ့တဲ့နေရာမှာကျွန်တော်တို့ကာစာသွားပြီးရချပေးပါကာစာချပြီးရင်ကျွန်တော်တို့ keyboard ကနေပြီးတော့ control နဲ့ a နဲ့ကိုနှိပ်ပြီးတော့သူ့ကို select ပေးခဲ့ပါပြီးရင်ကျွန်တော်တို့ဒီဖောင်ချင်းနဲ့ control panel နဲ့ပေါင်းလေးမှာကျွန်တော်တို့ဖောင်ပြောင်းပေးခဲ့လိုက်ပါ blue 01ဖောင်နဲ့တက်ပါလားတခြား web result စာဖောင်တွေနဲ့ ตัดฉันล่ะตะจ้าผ่าดีไซน์ให้หลายเลยตัดฉันล่ะทีนี้อ่ะเล่มมาเราตัวพี่รอโกใช้แต่ผ่าโกใช้นิดตัดแต่ผ่าออกย้วยไปไล่บ้าพี่เราอันดาเข้าไปไล่บาต่อไปดูอ่ะดีโหลမျိုးนี้ฉีดตัวเลยไปมาไม่ผิดอ้ายได้มั้ยทากันไล่พี่ดีเบกฆ่าศึกษาออกเลยเอาไปคอนโทรล A เนี่ยเซเลกไปมั้ยตัวโหลเรา W01 ผ่าตัวไปต่อไปยังไปเอาล่ะส่วนตัวมาสเตอร์เพจมาเราเพจนํามาโหลตัดพี่ตัวพี่ ကျွန်တော်တို့တကယ်အပြည့်ပါညီမလိုတက်လာကျွန်တော်တို့သွားပြီးတော့ကြည့်မယ်သွားပြီးတော့ကြည့်မယ်ဆိုရင်ဒီနောက်ကဆိုင်ရွက်ဒီမှာသွားပြီးတော့တစ်ချက်ကြည့်ပေးရပါမယ်အခုအားသာဆိုရင်ပိနေဘာဒီအစင်လိုက်ညီမလိုတွေတူဝင်နေပါလိမ့်မယ်ဆားမယ်နော်အားသာဆိုရင်အခုဒီသင်္ကန်းစားလေးမှာဆိုရင်ကျွန်တော်တို့ဟာပူလက်နဘာရီတက်တက်သွားပြီးပေးမေကမှာကျွန်တော်တို့ညီမနိုင်အင်္ဂလိပ်စာတွဲနှိပ်တဲ့နီလန်လေးကိုတွဲရိုက်တဲ့နီလန်လေးကိုလည်းကြော်ပြပေးခဲ့တယ် အခုကျွန်တော်တို့ master page ကိုအသုံးပြုပြီးတော့မှကျွန်တော်တို့ page number တွေတက်တဲ့ဒီလေးကိုလည်းကျွန်တော်တို့ထည့်သွားပြီ။အခု page number တွေတက်ပြီးသွားပြီ။ကျွန်တော်တို့ကဒီအဆောင်းလေးမှာကျွန်တော်တို့ဒီဇိုင်းတွေကိုယ့်ရဲ့ဒီဇိုင်းလေးကျွန်တော်တို့ထည့်ချင်တယ်။ကိုယ့်ရဲ့ဒီဇိုင်းလေးကိုနောက်စာရွက်တွေအကုန်လုံးမှာကျွန်တော်တို့အလိုလျောက်ပါချင်တယ်။အလိုမျိုးအလိုလျောက်ပါချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီ master page ကိုပဲအသုံးပြုမယ်။ master page ကိုကလစ်နေမယ်။ ပြန်ကစားချမယ်ကျွန်တော်တို့ဒီမှာကုချိုင်နေတဲ့ဆော့ကိုကျွန်တော်တို့ရေခက်လိုက်မယ်အခုဒီမှာကျွန်တ <laughs> ော် E square B computer ဆိုပြီးတော့ကျွန်တော်ရေခက်လိုက်တယ် PN ဒီမှာပေါန့်ချိမ့်မဲ့ဆိုရင်ဒီမှာ control panel နဲ့ပေါောက်ပြောင်းနေတယ် control panel နဲ့ပေါောက်ပြောင်းနေတဲ့အတွက်ကျွန်တော်တို့ကဆားတွေကိုပြုတ်ပြင်လို့မရဘူးအဲ့လိုမျိုးဖြစ်နေတဲ့ဆိုရင် control panel နဲ့ပေါောက်လေးပြန်ခောင်းမယ်ကိုတော့ပြန် ပန်နယ်ပေါလီပြောင်းခေါ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကဝင်းဒိုးတစ်ရအနေပြီးတော့มาပလဲပန်နယ်ပါအဲ့ထဲရမှာကျွန်တော်တို့က show control panel ဆိုပြီးတော့တစ်ချက်နှိပ်ပြီးလိုက်ပါ။အော်ဒီဝင်းဒိုးတစ်ရနေပြီးတော့มา show control panel ပါเนาะတစ်ချက်နှိပ်ပြီးလိုက်ပါ။အားဆိုရင်ဒီပေါလီပြောင်းကြလာပါလိမ့်မယ်။ကျွန်တော်တို့စိုင်းနည်းနည်းလေးကြီးလိုက်မယ်16လောက်ကျွန်တော်တို့ထားလိုက်မယ်။ပြီးရင်သူ့ကိုဘိုးလို့ပေးခဲ့လိုက်မယ်။အခု ဒီကောင်လေးကျွန်တော်တို့ရလာပါပြီ။အခုဒီကောင်လေးကိုကျွန်တော်တို့ကစာမျက်နှာရဲ့အဆောင်းလေးမှာကျွန်တော်တို့သွားပြီးတော့ထားလိုက်မယ်။ဒီဘက်စာမျက်နှာမှာလည်းကျွန်တော်တို့သွားပြီးတော့ပွားပြီးတော့ထားလိုက်ပါမယ်။ Right click နှိပ်ပြီး copy ယူလို့ရတယ်။ Keyboard shortcut နဲ့သုံးကျင်တယ်ဆိုရင် Control + Order ကိုပြီးပြီးတော့ Left click နဲ့ပြီးပြီးတော့ဆွဲခလိုက်ပါ။ညာညာလေးဆွဲကျင်တယ်ဆိုရင် Shift ကိုပါပြီးပြီးဆွဲခဲ့ပေးပါ။ကိုယ်ကြိုက်တဲ့တဲ့နေရာရောက်ပြီဆိုရင် Mouse ကိုအရင်လှုပ်ပေးပါ။အခုအဲ့ဒါဆိုရင် E square b computer လေးရလည်းဒီဘက်မှာကျွန်တော်တို့အောက်မှာပွားနေပြီအဲ့ဒါလေးရကိုတက်ထားတဲ့စာမျက်နှာလေးရဲ့အောက်မှာအရွတ်တိုင်းမှာလိုက်ပြီးတော့ပါနေမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့နောက်စာရွက်ဒီမှာသွားပြီးတော့စစ်ဆေးလို့ရပါတယ်အခုဒီမှာဒီလိုမျိုးလေးပါနေပါပြီဒီမှာဆိုရင် page စာမျက်နှာ1ဒီမှာအောက်မှာလည်း E square b computer ဆိုပြီးပါနေပါတယ်ဒီနောက်စာရွက်ဒီမှာလည်းကျွန်တော်တို့သွားကြည့်လို့ရပါတယ်သူ့အရွတ်အရွတ်တိုင်းမှာသူလိုက်ပြီးတော့ တပ်ပေးထားမှဖြစ်ပါတယ်ဒီမ ਾਸ တာပိတ်မှာတခုမှတ်ဆရာရှိတာကြရောတခုခုမ ਾਸ တာပိတ်မှာဝင်နေတယ်ဆိုရင်နောက်ဆက်ရွက်တေးမှာလည်းအကုန်လုံးကိုလိုက်ပြီးတော့ဝင်နေပါပါเนาะအဲ့ဒါဆိုရင်အခုဒီတင်ခက်စာလေးကိုနားလိုက်မယ်လို့ထင်ပါတယ်เนาะပိတ်နံပါတ်တွေလည်းတက်တက်မယ်လို့ထင်ပါတယ်ဘူလက်နံပါတ်3ရေလည်းလောက်တက်မယ်လို့ထင်ပါတယ်ပိတ်မိကမှာဆ ਾਇ ရိုက်တယ်ဆိုရင်တော့အခုကျွန်တော်ပြောပြတဲ့နီနီနီလင်းနဲ့ပဲမြမာတွေအင်္ဂလိပ်တွေကိုကျွန်တော်တို့ စာမရိုက်ခင်ကစားချပြီးတော့မှမြန်မာဖောင့်နဲ့အင်္ဂလိပ်ဖောင့်တစ်ခါတည်းတွဲပြီးတော့ရေးပေးပါပြီးရင် control a ပေးပြီးတော့မှ control a နဲ့ copy ယူခဲ့ပါပြီးတာနဲ့ကျွန်တော်တို့ကိုရိုက်မယ့်နေရာကို control v ချချပြီးတော့မှကျွန်တော်တို့အတုံးပြူပါဒါဆိုရင်ကိုရိုက်မယ့်စာကိုတော့မယ့်အနေထားကိုကျွန်တော်တို့င냥ဆဆနဲ့ပြီလွယ်ပါတယ်အဲဒါဆိုရင်ကျွန်တော်အခုဒီဗီဒီယိုလေးကိုဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲအဆုံးသတ်ပေးလိုက်ပါမယ် hello နာမလေးကမလို့တတာရှိရင်လဲ나ရောက်နေမြဲလေးပေးပါနော်